Hello guys, bro. Minecraft ဒီထဲမှာ village တွေ့လို့ရှိရင်ဒီလိုမျိုးပုံမှန် village တွေပဲတွေ့ရတာ bro ညီငွေနေကြပြီလားအဲ့ဒါဆိုလို့ရှိရင်ကျွန်တော်လိုက်ပြီးတော့ဒီအပေါက်လေးရှိပါတယ်ဒီရှီကန်လေးတော့ကျွန်တော်ခုံချလိုက်ရင် village တွေအများကြီးကိုအိုးမတွေ့လား bro မကြည့်ဒီမကြည့်အရန်အောင်လမ်းရဲကျွန်တော် village တွေတွေ့ရောက်သွားပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမကျော်ဝင်းမေးလည်းရှိရဲတခြားဟာတွေအများကြီးရှိရဲ okay ဒါဆိုရင်ကျွန်တော်နောက်ထပ်တခြား village ကိုထပ်သွားအောင်မယ်ရပ် village ထပ်သွားမယ် come on အိုးဒီတခါWhat the hell bro ဒီတစ်ခါတရောင်းတွေ့ရတဲ့ဟာကြီးကတော့တဲကနေရတဲ့မှာရှိတဲ့ village ကြီးပဲဖြစ်ပါတယ်။ အိုးကြီးပဲတော်တော်မှတော်တော်ကြီးတာမကြုံ5ပြိုးကင်းနေရောပြိုးရှင်ခုနစာအုပ်စင်တွေတွေ့ရပါတယ်မှာ5ပြိုးကင်းနေပြိုးရှင်ဟိုမှာလည်းမသိစာအုပ်စင်တွေရှိရဲဒီမှာလည်းအများကြီးပဲဒီထဲမှာဘာရှိလဲမသိဘူး။အော်ဒီထဲမှာလည်းဈေးကြီးလေးမျိုးလောက်ထားတာ။ Oh my god mic တယ် bro တကယ် mic တယ် okay အဲ့ဒါ bro ဒီလိုမျိုးဟာလေးကိုစောင့်ကြည့်လို့ရှိရင်တော့ကျွန်တော် description မှာဒီ mod ကြီး link လေးကိုထည့်ပေးကြပါတယ်ခင်ဗျာအဲ့တော့ကျွန်တော် now upload ကြရင်ထည့်ပြီးတော့ပြန်နေကြမယ် okay